อารมณ์อารมณ์ลบสวยจนแล้วไม่ลบกูกูเหนื่อยเนี่ยวะเนาะกูเฟซบุ๊กดิเปลี่ยนพี่แล้วก็หลุดช้าลายอยู่เฉยๆด้วยจนเราดีมาทีวีโปรแกรมนี้เนี่ยเปลี่ยนพี่แล้วดูเดียวปองเวนลงยาได้ซีซั่นนี้นักกูลากูผ่านทีวีแล้วซีซั่นผิดตาเลยสิเออเราอาจจะทีวีมาเปลี่ยนพี่ย้ายไม่ซีซั่นนี้เลยนาวลาเราใส่ไม่รู้เทมาเลยเหรอจนเรานาสุดเลยลงว่าอีกเดือนหน้าละโอ้เฟซบุ๊กมาลงว่าปองเราไม่ถึงผมเล่นมาถึงวิดีโอเล่นมาถึงทำให้โฮเช็คกันถ้าผมเล่นได้ไลน์เนาะแชร์ร่างกันไปสิอะไรอย่างเงี้ยครับเมื่อไหร่ครับเมื่อไหร่ครับอันนี้ก็ดีจีอินเดียวิวเลยแล้วกันวิวที่เราพิจารณาเนี่ยสามารถพิบอลาบัวรอจันทร์ที่เกิดเป็นสัปดาห์หน้าเราเว้นวิวที่มาซัพพอร์ตในโลกนี้นี่บาร์เออเราที่ไอทีเนี่ยพัฒนาไปแล้ว เด็กก็ฟูจอนเนี่ยเจ้าหน้าเจ้าดูเลยมวยทวีในเนี่ยนี่อะไรก็เพื่อเด็กมีมาสกิลส์ที่เทคโนโลยีส่วนเอ็มเอสดีส่วนไอทีจ้าวอีหมดเนาะแล้วยังเอามาแล้วกันเป็นนักขุนเปลี่ยนกุศลมันดลีมาเอาเถอะเนาะจ้าวกุยทับอยู่คนในไลฟ์ส่วนตัดเรียนรู้ไปจริงๆเปล่าเออเด็กก็รอจันทร์ดิลมิวบ่เนาะดีน้าหนีเรื่องกาลามาซีบอยเนี่ยพัฒนาไปแล้วแล้วด้วยโคเรโคเรียมาดีสิบาร์เอ ตัวเรื่องโรงงานนี้เนี่ยพัฒนาไปแล้วแต่ในตลาดจำนวนช่วงเจเนี่ยที่อภัยมาตอนวันยูบีราตัวละก็ทำให้นักกู้ยูบีราตัวละก็เราเองเนี่ยมาที่จ้างกูที่ทำวิโรจ้างเนี่ยพัฒนาไปแล้วที่ไอทีเนี่ยพัฒนาไปแล้วเสียสละเมื่อโรงงานนี้โลกไกลในเมื่อเราเสียองค์จอมยิ่งเราอยากโอนเงินเราอยากดูดูจีเมนเนี่ยตัวส่งวิโรมาจำนวนประกันนี้ที่เราไม่เอาเงินเอาไปแล้วที่จ้างเนี่ยพัฒนาไปแล้วกู้ยูบีราไม่ใช่ป่ะเออแต่ยาวเทลเราได้หามีมาหอบบูบูบ้าม
ပြီးတော့ဟာမြန်မာနိုင်ငံအထက်ပိုင်းလူ Miado up in Mandalia do this when Lancer Biro, a song she loud of Barona, Druk Kakari, Miai Senza Biroma, a John Mumujom, Malabi, Jana Janu, she, and our Chibio Genoa, I'm Magale, she up here, Genoa, Mandalima, Limu Jongwe Lodabono, and Mandalima, Pueme, a Dania by Lesro, NCC Level 3, Ura Onane, Taluyare, Level 4. Management at the bureau, Samai Dokin San Yumbono, CY Pinaya Dule, Tinguya, Dari Along, the Takadu, Puea, Cheyansa, Bido, Dow Shout, Gushain Dio, General Pinyana Pata Bido, supporting Bira, General Forever Group Shabare, Dajon, General Gushain D, Palau, Tichania, Laga, Yai Bibi, General Matu, General
တကယ်ကျေးဇူးရှင်ကုမ္ပဏီဖြစ်တဲ့အတွက်မိခင်ကုမ္ပဏီမှာပဲကျွန်တော်ဘယ်လောက်ဆိုးဆိုးလို့သူတို့ကလည်းခံတယ် Forever Group ကကျွန်တော်ကျေးဇူးရှင်ကုမ္ပဏီဖြစ်ပါတယ်ဒါကြောင့်ကျွန်တော်တောက်လျှောက်သူခု TV program အသစ်တွေချမယ်ဆိုတော့ခုနပြောသူဒီလိုမျိုးပေါ့ကုမ္ပဏီအကြက်တဲဖြစ်နေတဲ့အချိန်မှာလည်းခုနပြောသူအတက်နိုင်ဆုံးဝင်ကူပေးပေါ့နော်အဲတခုပဲကျွန်တော်ကြောက်တယ်နိုင်ငံရေးပဲကြောက်တယ်အဲဒီခုတော့ကျွန်တော်ခုနပြောသူလို့ဘာပဲပြောဟိုအဆင်ပြေအောင်အားလုံးနဲ့တသားတည်းဖြစ်အောင်လိုက်နေပေးတာပေါ့နော်အဲ့တော့အားလုံးကအလုံးမလုပ်ဘူးဆိုကျွန်တော်လည်းမလုပ်ဘူးအခုငြိမ့်နေတာပေါ့နော်အခု Facebook တွေပြန်ပြီးတော့လှုပ်ရှားလာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ TV program လေးတွေနဲ့ပြန်ပြီးတော့လူတွေကိုပေါင်ဝင်လို့ရတဲ့အစီအစဉ်လေးနှစ်ခုလောက်ကိုဖန်တီးပြီးတော့အစီအစဉ်ဖြစ်တာလေးရှိတယ်အဲ့တော့အဲကြောင့် TV မှာပြန်ပြီးရိုက်မဲ့အစီအစဉ်လေးလည်းအဲနောက်လာလောက်ဆိုရင်စမယ်လို့ထင်ပါတယ်ဟုတ်အဲဟုတ်တယ်ကျွန်တော်နားဆိုလည်းလုံးဝကြီးတကယ်နားတာဟို Facebook မှာလုံးဝပုံတော့မတင်ဘူးပုံလည်းမတင်ဘူးဗီဒီယိုလည်းမတင်ဘူးအဲဒါပေမဲ့ဟိုးရှစ်ခစ်ကဓာတ်ပုံလေးတက်လာရင်တော့ share တာမျိုးပဲရှိတယ်အဲ့လိုမျိုးပဲအဲဒါပေမဲ့ကျွန်တော်အဲ့လိုပေါ့ပို့သွားမှာဆိုလို့ငါတကယ်ကြီးလည်းအလုပ်သေချာလည်းမလုပ်ဘဲနဲ့ပရိသတ်တွေကိုသွားပြီးတော့အားပေးတဲ့မှုကိုမလို့ရင်ကျွန်တော်အားမပေးနိုင်ဘူးအဲကျွန်တော်တကယ်ခင်ဗျားတို့ဘာပြောအချိန်ပေးရချိုးနဲ့အောင်အဲပြီးတော့ဟာဒီကောင်တစ်ခုကြည့်လိုက်တာနဲ့ငါတစ်ခုရတယ်ငါတစ်ခုပီတိဖြစ်တယ်ဆိုတဲ့ဟာမျိုးဖြစ်အောင်ကျွန်တော်စူးစမ်းတဲ့အခါမှာကြာအားပေးတင်တယ်အဲ့လိုဟိုပေါ့ပေါ့ပပနဲ့အဲ့လိုပြိတ္တတွေရဲ့အားပေးမှုမလိုချင်ဘူးပေါ့နော်အဲအကြောင်းသေချာစနစ်တကျနဲ့အဲကျွန်တော်တို့အလုပ်ကအဲ့လိုတယောက်တည်းလောက်ရတာမဟုတ်ဘူးဝိုင်းပြီးလောက်ရတာဖြစ်တဲ့အတွက်အဲ့လိုမျိုးတကယ်ကိုစိတ်တူကိုယ်တူရင်ဘတ်တူတဲ့လောက်ဖို့ကိုင်းဘက်တွေနဲ့တွဲပြီးလောက်ရတဲ့ result ကိုပြိတ္တကိုချပြခြင်းပါတယ်ဒါကြောင့်ကျွန်တော်စူးစမ်းနေပါတယ်ဟုတ်အော်နားနေအချိန်မှာတော့စီးပွားရေးပါပဲစီးပွားရေးနားနေအချိန်မှာစီးပွားရေးပဲကျွန်တော်ထက်တင်ရမှာအများကြီးပဲကျွန်တော်မသိတဲ့ဟာတွေမတတ်တဲ့ဟာတွေအများကြီးပဲ decision ဘယ်လိုမျိုးmake car တွေကဘယ်လိုမျိုးလုတ်သွားလဲဒီအချိန်မှာဘယ်လိုရှောင်ရမလဲဘယ်လိုမျိုးလုတ်ရလဲအများကြီးပဲကျွန်တော်ထက်အရန်ကိုကြွန့်ကျင်ပြီးတော့တက်တဲ့သူတွေတော်တော်များများရှိတာတွေ့ရတာဖြစ်တဲ့အတွက်ကျွန်တော်အပြင်လောကမှာကျွန်တော်ဒီလိုလေးသူများနောက်လိုက်လीအဲဒါပေမဲ့သူများဒုက္ခဖြစ်တာကိုသူများပြဿနာဖြစ်တာတွေကိုကျွန်တော်ကလေ့လာခဲ့တာဖြစ်တဲ့အတွက်ကိုယ့်လှည့်ကြိုင်မဖြစ်ဘူးပေါ့နော်အဲဒီလိုမျိုးကာလမှာကျွန်တော်တို့ဒီငွေတွေဈေးတွေမငြိမ်တာဈေးနှုန်းတွေမငြိမ်တာကုန်စည်နှုန်းတွေမငြိမ်သေးတဲ့ကာလလေးမှာစွန့်စားမှုတွေအများကြီးမလုပ်ဘဲနဲ့ပညာသင်တယ်အဲခုနပြောကိုယ့်ထက်ဝါရင်းတဲ့သူတွေရှိရနေအဲတို့ဆုံးဖြတ်သွားတဲ့အပိုင်းတွေလှုပ်ရှားသွားတဲ့အပိုင်းတွေအကုန်လုံးလေ့လာရဲဒီလောက်လေးနဲ့သွားတန်တိုင်းတို့ကိုယ်နည်းနည်းကျွမ်းကျင်လာပြီဆိုရင်တော့ငွေနည်းနည်းပါပြီးလုပ်ပေါ့နော်အမျိုးဟာမျိုးပုံစံမျိုးနဲ့သွားရဲဆိုရင်ဒီလိုကာလကိုဖြည်းဖြည်းချင်းဖြတ်တန်းလို့ရတယ်ပြောချင်တာလောဘအရမ်းမကြီးနဲ့အချိန်ခါဆောင်ဖြည်းဖြည်းချင်းသွားအဲ့တော့နော်ပြီးတော့ကိုယ်နိုင်ငံကိုယ်လူမျိုးအခြေအနေကိုကြည့်ပြီးတော့စီပွားရေးလုပ်ဒါပဲအဲခုနပြောသူကိုယ့်ရဲ့ professional ကဘာလဲအဲ့ professional အလုံးလုံးလို့အချိန်မကြသေးဘူးမလုံးနဲ့အဲ့လိုဆွတ်ဟိုဒီဟာလုံးမှတမင်းစားရမယ်ဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးဒီအချိန်ကမဟုတ်ဘဲနဲ့အဲ့လိုမျိုးပြိတက်ကိုညာတဲ့အလုပ်တွေမလုပ်နဲ့ပေါ့နော်အဲ့အဲ့မျိုးဆိုရင်ပြန်ထွက်လာလဲပြိတက်ကအားပေးမှာပါသူစောင့်နေရဆိုတော့နော်quality ကတော့ထင်းရမှာဒါဆိုတော့ဆိုတော့ဥမာကျွန်တော်တို့ TV မှာမရိုက်တော့ဘူးဆိုတာနဲ့အာ Facebook ပေါ်မှာဆင်းပြီးတော့ဟို program ရိုက်လိုက်ဒီ program ရိုက်လိုက်ဟို topic တွေရှောက်ပြောလိုက်ဆိုရင်ဟာမျိုးကျွန်တော်မလုပ်ဘူးကျွန်တော်တို့ဒီ TV က TV host အဲ့လိုမျိုး Facebook ဆက်လီမဟုတ်ဘူးကိုယ်ထားနဲ့ကိုယ်နေအဲ့ဒါ Facebook မှာပရိသတ်အားမပေးလို့ Facebook မှာရှောက်ပြီးကျွန်တော် live လုပ်နေဟာမျိုးလည်းမလုပ်ဘူးကျွန်တော်တို့က TV host စီ TV မှာပဲပြိတက်ကိုဖြောပြီးမယ်ဒါပဲတခြားလုံးမဲ့သူတွေအများကြီးရှိတယ်ပေးလုံးလိုက်အဲ့လိုမျိုးကျွန်တော်တို့က Facebook မှာဆိုရင်ကျွန်တော်ကလက်ခုပ်တီးတဲ့လူအားပေးတယ်အားတော်တယ်မိုက်တယ်ဟာဒီမှာအားသူများတွေကိုကျွန်တော်ခွေးရည်ဟာဟာဟာဆိုတော့အဲ့လိုမျိုးသူတို့ကကျွန်တော်အဲ့အချိန်မှာဖြောပြီးပေးတာသူတို့ရဲ့ကျွန်တော်ကပြိတက်အဲ့လိုမျိုးကျွန်တော်ကဒါပေမဲ့ကျွန်တော် TV မှာလာရင်သူတို့ကပြန်ပြိတက်ဖြစ်လိမ့်မယ်အဲ့အမျိုးအပြန်လန်လေးပဲသွားသူတို့နယ်ပဲသွားပြီးကျွန်တော်ဝင်တောင်းကြတာမျိုးမရှိဘူးအဲ့ကြောင့်ကျွန်တော် YouTube တောင်ကျွန်တော်အတင်းလောက်ခိုင်းလို့အခုမှစလုပ်တာဟို YouTube တော့မထားဘူး YouTube ပတ်စံဝင်မယ်လေကျွန်တော် program တွေသူများတွေ share ပြီးလောက်တာတော့ like တွေအများကြီးရနေအောင်အများကြီးဝင်တော့ကျွန်တော်မလုပ်ဘူးပေးလောက်ထားတာသူများကြီးလုပ်ပါစေ TV မှာလုပ်နေရတယ်ပတ်စံရတိုင်းရှောက်မလုပ်စေချင်ဘူး